BPTV. Anh nó anh có số mình cho này rồi đấy thì thứ ba là có số mà rồi Supreme này thì em phụ son thì vậy thì cái đó là nó đã xong ra rồi thì cái đó là nó AF1 speaker thì rồi đã xong phổ biến thì vậy rồi thì cái đó anh có số này thì nó AF1 speaker trong cái PPT cho đó vậy rồi sau này thì sau lại rồi Supreme này thì AF1 so thì vậy Okay, yo, Supreme này thì Air Force One logo, unbox mới cái mà cho nó tài quá đấy rồi, nên nên xin cho bạn mẹ. Supreme mà, tu đi ra là đi Supreme box logo anh đi vào nó, ấy anh đi vào đi nhìn lại là Supreme rồi yo, tu cái brand tu cái level khu five của nghe rằng về brand khu cái bài, tu cái classic này mình chỉ là số này là t-shirt, mà bài t-shirt trong Supreme rồi box logo đi ra nóဒီကနေပဲစခဲ့တဲ့ Supreme ကသူတို့ရဲ့တကယ် identity ဖြစ်တဲ့ဒီအနီရောင် box လို့ပဲဒီ Air Force One collab မှာပြန်ပြီးတော့သုံးထားတယ်။အဲ့တော့ဒီ boot မှာကဒီလုံး boot ကျွန်တော်ပြောလိုက်ဒီ box မှာဆိုရင်ဒါအမဲ matte box မှာဒါ Nike logo and gloss နဲ့အပေါ်မှာ emboss လုပ်ထားတယ်။ပြီးတော့ကျန်တဲ့ extra ပါလာတော့ဒီ Supreme logo လေးပဲဖြစ်ပါတယ်။ Supreme box လို့အနီရောင်လေးသူတို့ထည့်ထားတယ်။အဲ့တော့ဒီမှာပါတယ်။ဒီမှာတစ်ခုပါတယ်။ကျန်တာတော့ဘာမှ true ချမ်းမပါတော့ Nike branding ပါမယ်တော့ဒီမှာ fitness size sticker ပါမယ် Okay အဲ့တော့ကျွန်တော်ဖွင့်လိုက်အောင် 1 2 3 Okay အဲ့တော့ box ကိုဖွင့်လိုက်ခြင်းမှာကျွန်တော်တို့ဒီ tissue paper ပါ tissue paper ကဟိုဖက်နက်တွေပေါ်မှာမူတည်ပြီးတော့အမျိုးအစားအများကြီးရှိပါတော့ဟို design တွေပါလာတဲ့ tissue paper ရှိရဲဆိုအရောင်တွေပြောင်းသွားတဲ့ tissue paper ရှိရဲအဲ့တော့ဒီ collab မှာဆိုရင်လည်းဒါ Supreme နဲ့ Nike နဲ့ co-branding ဆိုဖို့ဒီအများကြီး print လုပ်ထားတဲ့ tissue paper လေးပဲအပိုပါလာပါတယ်အဲ့တော့ဒီဟာကတော့ tissue paper ဖြစ်ပါတယ်အဲ့တော့ဒီအောင်တန်ကနေတော့ကျွန်တော် normal tissue paper နေအောင်ရောက်တော့ဖြစ်ပါတယ်အဲ့တော့ဒီမှာတို့ဒါကတော့ကျွန်တော်I1 speaker လက်ဆောင်ပေးလိုက်တဲ့ keychain ဖြစ်ပါတယ် bottle opener Supreme bottle opener keychain ဖြစ်ပါတယ်ဟိုဖက်ဝင်နေတာမပါပါဘူးဒါကျွန်တော်လက်ဆောင်ပေးတာပါအဲ့တော့ကျေးဇူးတင်ပါတယ် I1 speaker ကိုလည်း okay အဲ့တော့ဒီမှာဖက်စပ်ပေါက်နေOkayဒါတော့ Supreme Nike Air Force One လို့ဖြစ်ပါတယ်။ Okay အဲ့တော့ဖနက်ကိုကျွန်တော်ထုတ်ပြီးပါဒီဖနက်နဲ့အတူပါတဲ့ extra shoe တွေကျွန်တော်ဒီထုတ်လိုက်တော့ဆက်လိုက်ပါပြီ။ဆက်လိုက်တော့ပုံသွားပါတယ်။အဲ့တော့ဒါကတော့အပိုပါတဲ့ဖနက်ကျိုးဖြစ်ပါတယ်။အနီရောင်ကျိုးမှာ Supreme ဖြူရောင်စာသူ့ရဲ့ box လို့ပဲသူကရှေ့ဆက်လိုက်တဲ့ထားဖြစ်ပါတော့ဗျာ။အဲ့တော့ဒါ extra shoe တွေကစုံပါတယ်။နောက်တစ်ခုကဒီဖနက်မှာပါတယ်ဒီက main Supreme branding ဖြစ်ပါတယ်ဒီကောင်ကရိုးရိုးဒီဖက်နက်ပေါ်မှာ print လုပ်ထားမှာပဲနဲ့တေချာဒီ box printed လုပ်ထားတာပေါ့နော်ဟိုဒီ box လုပ်ထားပြီးတော့ ကင်လို့ရှိရင်ပို့တည်တာတယ်ဒီ box လုပ်ထားတယ်နောက် print စေးသားလည်းတော်တော်ကောင်းတော်တော်တက်ရရဟိုလိုဘေးစေးပြတ်နေပါရှိတယ်တော်တော်ကောင်းတဲ့ဟာဒီ print လုပ်ထားပါတယ်အဲ့တော့ဒီ Supreme Air Force One ကရိုးရိုး Air Force One နဲ့ဘာတွေကွာလဲဆိုရင်တော့အခုအရင်ဆုံးပြောရရင်တော့ဘာမှမကွာဘူးလို့ပဲကျွန်တော်ပြောရအောင်ဆိုတော့ခဏလေဒီ shape ပဲဒီပုံစံနဲ့တခြား တူဟောမျိုးအဲ့လိုပြောင်းလဲသွားတာမျိုးမပါဘူးမဲ့သူ့ရဲ့အဲ့ minimal detail တွေပေါ့ Supreme မှာကျွန်တော်ခုနအရှင်းမှာပြောခဲ့လို့ပဲသူတို့ရဲ့အဓိက classic ဖြစ်တဲ့ဒီပေါက်တဲ့ဒီ Supreme logo t-shirt တွေပါဆိုတာနဲ့တခြားတွေဘာမှမပါဘူးနဲ့ t-shirt လေးပေါ်မှာပဲသူတို့ရဲ့ Supreme box ဆိုပြီးတက်လိုက်တာနဲ့ဟိုဒါ Supreme ဆိုပြီးတော့ဟို resale value တွေပို့ပြီးတော့မြင့်သွားတယ် URL အလူရဲ့လူတင်ကြတယ်အဓိကဒီ limited ဖြစ်တဲ့ exclusive ဖြစ်တဲ့ feeling ကိုပေးရအောင်เนาะအဲ့တော့ဒီ Supreme Air Force One collab မှာလည်းသူတို့ကအဲ့ဒီပုံစံတိုင်းပြန်သွားခြင်းနဲ့ပုံပေါ်ပါတယ်အဲ့ဒါကြောင့်မို့သူကကျန်လာမှာအဲ့ဒီလိုဟိုများတော့ဒီဟို SUP ဆိုပြီးတော့အကြီးကြီးအဲ့လိုမျိုးတွေမဟုတ်ဘဲနဲ့တော့တန်းနိုင်တယ်များအနည်းဆုံးနဲ့အနည်းဆုံးဖြစ်အောင်သူတို့ရဲ့ branding သုံးထားတယ်အဓိကတန်းချလိုက်လို့ရှိရင်မြင်သာထင်သာရှိမှာဆိုဒီ Supreme အနီရောင် box ကိုလေးထူပဲပါတယ်ကျန်တဲ့ဟာတွေကတော့လုံးဝတကယ်ကို subtle တိတိလေးလို့မသိမသာလေးထည့်ထားတာတွေပဲအဲ့ဒါကြောင့်မို့လဲကျွန်တော်ဒီဖက်ကိုပို့ပြီးတော့ကြိုက်တယ်အဲ့တော့ဘာတွေဖတ်ပါလဲဆိုတော့အထဲမှာဒီချင်းလေးနေရာမှာလဲ Supreme ဆိုတဲ့ box ကိုလေးပါတယ်ပြီးတော့ဒီရှာမောင်းလာဒီ count tag မှာပဲပုံမှန်ဆိုရင်က Nike Air Force One ဆိုတဲ့ဟာတစ်ခုပဲပါတာ။အခုဒီမှာသူက Supreme ဆိုတဲ့ဟာတွေအောက်မှာပါလာတယ်။
ဒါဆိုကဟိုစီးနေတဲ့လူတွေဒီမှာကိုယ်တိုင်ခဏစီကြိုးချီတော့မှမြင်ရမယ့်ဟာမျိုးလေးတွေအဲ့တော့အဲ့လိုလေးထည့်ထားသေးတယ်ကျွန်တော်အဲ့လိုလေးကိုကြိုက်တယ်တော့မျိုးပြူးပြဲနေလို့ကြည့်ရတယ်ဟာဒါပါလားဆိုပြီးသိသွားတဲ့ဆောင်လေးအဲ့လိုလေးပါနေတာကိုကြိုက်တယ်နောက်ထပ် detail တစ်ခုပါတာဒီမှာဒီရှေ့ကသူတို့ Dubré လို့ခေါ်တာပေါ့နော်အတန်တော့မှန်ဒီ French pronunciation ဆိုတော့ Dubré ဆိုတော့ Dubré လို့ပြောတာဒီ F ဆိုတာရှေ့ကဒီတန်ပြားလေးပေါ့နော်အဲ့ဒီဟာလေးကကျွန်တော် F ဆိုတာစီးလို့ရှိရင်ဆိုအရင်ကအဲ့လိုတချို့ model တွေဆိုအဲ့လိုမပါဘူးလေတချို့ဟို F ဆိုတာ model အတန်ပြားမပါတဲ့ model ရှိတယ်တချို့ဆိုင်မှာကျွန်တော်မြင်ဘူးလေဟိုကျွန်တော်ငယ်တော့ကြောက်ဗျာဒါပါမှ F ဆိုတာအစစ်ကိုကျွန်တော်ကအဲ့လို feeling ရှိခဲ့တာပေါ့နော်အဲ့လိုလေးပါတယ်ကျွန်တော်ကပို့ပြီးတော့ကြိုက်တယ်အဲ့ဒီဟာမှာအခုဒီ F ဆိုတဲ့ color မှာဘရောဒီတန်များပေါ်ကဒီ box ကိုထားတဲ့ logo လေးပါရနေပြီးတော့အခုဒီ Supreme color မှာ Supreme ဆိုတာတေးအစားတော့တေးချလေးထည့်ထားပြီးတော့ဒီ AF1 အောက်မှာ Supreme ဆိုတာတေးလေးပါနေတာအဲ့ဒါလေးကတကယ်ကိုတော့ detail အသေးစားလေးတွေနဲ့သူကမိုက်နေတာပေါ့နော်ကျွန်တော်ကတော့အဲ့လိုမျိုးဟိုပါမမတိပါနေတဲ့ဟာလေးဖြစ်နေတာကျွန်တော်ပိုကြိုက်တယ်အဲ့ဒါကြောင့်မို့ဒီ Supreme F1 color ကကျွန်တော်ရဲ့ဟိုdaily rotation ဖက်နှက်တွေရတင်ရဖြစ်လာမယ်ဖက်နှက်ဖြစ်ပါတယ်အဲ့တော့ဒီဖက်နှက်ကိုကျွန်တော်လက်ဆောင်ပို့ပေးတဲ့ I1 sneaker ကိုကျွန်တော်ကျေးဇူးများတင်ပါတယ်သူတို့ဆိုင်မှာဟို stock တွေအရင်များတယ်ကျွန်တော်သိပါတယ်ဘာလို့ဆိုတော့ကျွန်တော်ဓာတ်ပုံနဲ့တွေ့ပြီးနောက်ဆန်းအကုန်လည်းကျွန်တော်စကားပြောကြည့်ပြီးတဲ့အချိန်မှာသူတို့ဆိုင်မှာရှိတဲ့ stock ကရန်ကုန်မြို့မှာဖက်နှက် size ဖက်နှက် design stock အများဆုံးဆိုင်ဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဆိုင်ကိုကျွန်တော်နောက်နေ့ကျရင်သွားလည်ပါမယ်အဲ့ဒီဟာကိုလည်းကျွန်တော် store visit vlog ကျွန်တော်ရိုက်ဖို့ plan ထားပါတယ်အဲ့တော့I1 sneaker shop ကိုကျွန်တော်တွားတဲ့အခါကျတော့ရှင်လည်း like ခဲ့ပါအခုတော့ကျွန်တော်ကိုလက်ဆောင်ပို့ပေးတဲ့ I1 sneaker ကျေးဇူးများတင်ပါတယ်ကျွန်တော်ဒီ flag ကို on fit လုပ်အချို့စီးပြပါမယ်အဲ့တော့ Supreme 90 Air Force ဖြစ်ပါတယ်